Ukraine တပ်တွေဖို့ တိုက်ပွဲဝင်မဲ့ နောက်ထပ် ဆောင်းရာသီတစ်ခုကို ဖြတ်သန်းရတော့မှာပါ ရုရှား ကျူးကျော်စစ်ကို တုံ့ပြန်ဖို့ နိုင်ငံတကာရဲ့ အကူအညီက အရေးကြီးပါတယ် အမေရိကန် လွှတ်တော်အတွင်း ကွဲလွဲချက်တွေကြောင့် အကူအညီရရေးကိစ္စတွေ ထိခိုက်ပျက်ပြားနိုင်ခြင်း ကြုံနေရပါတယ် Long weeks. The Demba Atorja, Republican Matachuga, Chigringo, Topanigo, the Chaki Sarine, Pudelipo, Pionida, and the Thick Chibare. Amyoda Lonjoye at $1, they are 6 billion Tongsoye, America Soyaga Ludogo down so Tabare. Ukraine Doga $1 billion Tausene, Israel Doga $1 billion Taupani Pawemare. Digunidego Beijing, American Neja Lonjoye at Tongsekule. Billionaire-chi Atibuya-melu, Republican Party winiga downso niraba. I called the president last week to make sure he understood. Volodymyr Zelensky ကတော့ American လွှတ်တော်က ပေးမဲ့အကူအညီဟာ နိုင်ငံတကာ မျက်နှာစာမှာ အောင်မြင်မှုတွေရဖို့ အရေးကြီးတဲ့ အချက် 3 ခုထဲက တစ်ခုဖြစ်တယ်လို့ ပြောပါတယ် စိန်ခေါ်မှုတွေရှိနေပြီးတော့ လွယ်ကူတဲ့ကိစ္စမဟုတ်ဘူးလို့ လည်း ဆိုပါတယ် ဒါပေမဲ့လည်း အားလျက်ရသည်မို့ လွှတ်တော်အမတ်တွေ ဆွေးနွေးတွေးဆုံနိုင်မယ့်အချိန်က သတင်းပတ်အနည်းငယ်ပဲ ကြာမှာတော့တယ် We didn't just pull those figures out of thin air ကျွန်တော်တို့တောင်းတဲ့ဒီကိန်းဂဏန်းပမာဏကအခုမှရုပ်တရက်ထွက်တာမဟုတ်ပါဘူး ဒါပေမဲ့သတင်းပတ်တွေမှာသူတို့ဘက်ကဘာတွေလိုအပ်မယ်ဆိုတာကိုကျွန်တော်တို့ရဲ့မဟာမိတ်လက်တွဲဘက် Ukraine ဘက်ကပြောထားတာပါ အချိန်မီလုံနိုင်ဖို့အရေးကြီးလိုနေပါတယ် အချိန်တိတ်မကျန်တော့ပါဘူး Republican အမတ်တော်များများကတော့ အကူအညီတွေဆက်ပေးနေမယ်ဆိုရင် ပြည်တွင်းလိုအပ်ချက်တွေဖြည့်ဆည်းရေး လစ်ဟာချက်တွေရှိမှာကိုစိုးရိမ်တဲ့အကြောင်းပြောပါတယ် Ukraine ကိစ္စကို ပြည်တွင်းနိုင်ငံရေးကိစ္စတွေနဲ့ တီးခြားစဉ်းစားလို့မရဘူးလို့ လေ့လာသုံးသပ်သူတဦးကပြောပါတယ် Ukraine is important or Ukraine ရဲ့အခက်အခဲကအရေးကြီးပါလိမ့်မယ် ဒါပေမဲ့ကျွန်တော်တို့ပြည်တွင်းမှာလည်းလှုပ်ဆောင်ရမယ့်ကိစ္စတွေရှိနေပါတယ် စည်ရင်နံပါတ်မှုလိုကိစ္စတွေတခြားအကြောင်းအရာတွေဒါတွေကိုပို့ပြီးတော့သုံးတင်တယ်ဆိုတာမျိုးဒီနှစ်ခုဒွန်တွဲတယ်ဆိုပြီးတော့တတ်မှတ်တဲ့ကိစ္စကမှားယွင်းတဲ့အကြောင်းပြချက်ပါ ကြီးမြတ်တဲ့နိုင်ငံကြီးတစ်ခုအနေနဲ့အကြောင်းအရာနှစ်ခုထပ်ပိုတဲ့ကိစ္စတွေကိုတပြိုင်တည်းမှာအောင်မြင်အောင်လုပ်နိုင်ပါတယ် Republican လွှတ်တော်အမတ်အများစုလွှမ်းမိုးထားတဲ့အောက်လွှတ်တော်အတွက် Ukraine ကိုအကူအညီပေးရေးကိစ္စကန့်ကွက်တာဟာအရေးကြီးတဲ့ကိစ္စတစ်ခုလို့မြင်ပါတယ် ဒါပေမဲ့လည်းအောက်လွှတ်တော်ဥက္ကဋ္ဌ Mike Johnson ကတော့ Ukraine ကိုထောက်ပံ့ရေးဥပဒေကြမ်းမဖြစ်မနေအတည်ပြုနိုင်မယ်လို့ယုံကြည်တဲ့အကြောင်းပြောဆိုထားပါတယ်ရှင်